အားလုံးမင်္ဂလာပါချင်းခါခွင့်ကောင်းကိုပြင်ဆင်ပေးသောဖះရှင်နာမတော်ကိုရှေ့ဥစွာချီးမွမ်းပါရယ်ဒီနေ့နေရသေးအတီးတီမှရှိသောမိဘညီကိုယုံကြည်သူမောင်တော်မအားလုံးပေါ်မှာဖះရှင်ကောင်းကြီးရှိပါစေလို့နှုတ်ခွန်းဆက်ပါရယ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာခွားယူစရာအနေနဲ့ကျွန်တော်ဒီနေ့ဝင်ငှချင်တဲ့အကြောင်းအရာလေးကတော့စကားနာထောင်ခြင်းရဲ့ကောင်းကြီးမင်္ဂလာများလို့ကျွန်တော်ကောင်းဆင်ပေးထားတာဖြစ်တယ်ကျမ်းပိုက်အနေနဲ့ ကျွန်တော်တို့တိရအခန်းကြီး59အငဲ20နှစ်ကိုကျွန်တော်တို့ခဏလောက်ဖတ်ဖတ်ကြရအောင်တိရအခန်းကြီး59အငဲ20နှစ်စမွေလာကလည်းထာဝရဖျားယိအမိန်တော်ကိုနားထောင်ခြင်း၌အာရတော်မူတကယ်တို့မိရှိုရာရစ်အဆရှိသောရစ်တို့ကိုပူစော်ခြင်း၌အာရတော်မူမြီလောအလိုတော်တို့လိုက်ခြင်းသည်ရစ်မျိုးထက်တာ၍ကောင်း၏နားထောင်ခြင်းသည် ໂຕທီສີອູເທະຕາດ້ວຍກ້ອງອີຈិនຍາມາບໍ່ပြောຖ້າເລີຍໂຊຍນາຖອງຈင်းດີໂຕທီສີອູເທະຕາດ້ວຍກ້ອງອີໂລပြောຖ້າວ່າຜິດເດນີ້ຈະເນາະໂລອັດຕະດາເດມສະການນາຖອງຈင်းສໍວ່າອະມະທັນແມ່ອະຍີຈີວ່າຜິດເດຈະເນາະລູໂລກາມາສໍຍິນມີພາດີຍະສະການສຍາຕະມາດີຍະສະການຈະເນາະນາຖອງໃນເຄາະມາໂທສະການນາຖອງດໍຕຸດີ ကောင်းကြီးမင်္ဂလာခံရတလို့သူတို့ကမျက်နှာตาလွဲရတာဖြစ်တလို့ကျွန်တော်တို့အတ္တตาထဲမှာလည်းတမန်ကျမ်းစာအဖြစ်ချိန်ထိုးကြည့်မယ်ဆိုရင်အာဗြဟံရဲ့အတ္တတာကိုကျွန်တော်အနည်းငယ်လေးအာပြောချင်ပါတယ်ကပ္ပူကျမ်းစနစ်အငယ်တိထဲမှာတောရဘုရားသည်အာဗြဟံကိုခေါ်တော်မူ၍တဲ့နော်အာအာဗြဟံဟောတောရဘုရားကခေါ်တယ်ခေါ်ပြီးတဲ့ချိန်မှာနော်ကပ္ပူကျမ်းအခန်းကြီးဟိုနေ့ စနစ်တည်းမှာခေါ်တယ်ခေါ်ပြည့်တဲ့အချိန်မှာမပါလို့လဲဆိုရင်အငွေလေးမှာအာဗြဟံသည်မိန့်တော်မူသည်အတိုင်းထွက်သွားတယ်เนาะအာဗြဟံကမိန့်တော်မူသည်အတိုင်းထွက်သွားတယ်ထွက်သွားတယ်ဆိုတာကဖခင်ရဲ့ပြောတဲ့စကားကိုနားထောင်တာဖြစ်တယ်ထွက်သွားဆိုတာကစကားကိုနားထောင်တို့သူကထွက်သွားတာဖြစ်တယ်အာဗြဟံအဲ့လိုမျိုးဖခင်ရဲ့စကားကိုနားထောင်ပြီးတော့ထွက်သွားတဲ့အချိန်မှာ သူရဲ့အသက်က85နှစ်ရှိပြီ။လူငယ်မဟုတ်တော့ပါဘူး။တန်တုံးမြန်တုံး23လည်းမဟုတ်တော့ဘူး။အဲ့ဒီချိန်မှာအာဘရန်က85ဖြစ်နေပြီ။ဒါနဲ့သူဖျားစကားကိုနားထောင်ပြီးတော့သူစားထွက်တယ်။စားထွက်တဲ့ချိန်မှာဒီမှာကျွန်တော်တတိထားစရာတခုပြောပြချင်တယ်ဆိုတော့သူ့ရဲ့နာမည်ကအာဗျဟံမဟုတ်သေးဘူး။အာဗျံအနေနဲ့သူထွက်သွားတာဖြစ်တယ်။ဖျားရဲ့စကားကိုနားထောင်ပြီးတော့ အသက်95နှစ်မှာထွက်သွားတယ်ထွက်သွားတဲ့အခါမှာသူ့ရဲ့နာမည်ဒီအာဗြဟံဖြစ်တယ်ဆိုတော့ကဗောက်ကျန်းစက်ခွန်ငယ်တက်ကနေပြီးတော့ကျွန်တော်တို့လေလာကြီးလိုက်တဲ့အခါမှာမာတွေ့ရလဲဆိုရင်ခဏလောက်ကျမ်းပိုင်လေးတစ်ချက်လောက်ကြည့်ရအောင်เนาะကဗောက်ကျန်းအခန်းကြီးစက်ခွန်ငယ်တက်ကနေ၅ရက်မှာထို့နောက်အာဗြဟံသည်အသက်69နှစ်ရှိတော့အခါတရားဘုရားသည်အာဗြဟံဟာတင်ရှားတော်မူ၍၅သည် ອະນັນດະເດໂກຊິນພະຍາທິຄິນພິງາຊິມາຕ້ວາລະຢູ່ສົ່ງລင်ຈင်းຊິລະງາອີປະໄញຍິງໂກຕິນນະງາປຸມມິນຕິນໂກງາອະລົນມ້າປາດໃສມິຮຸແມນຈໍມຸອີອັບຣາຮັນທີແລປຽວວິດລະພະຍາທິຄິນກະງາປຸໂຕປະໄញຍິງທີຕິນນາຍຊິຕິນທີລູມໂຍອະມ້າໂຕອີອະບະພິໄລມິນໍຕະພັນຕິນອະມິໂກອາບຽນຮຸມະຂໍຍາ တဲ့အမိကိုအပြတ်ဟန်ခုခေါ်ရဤအเจ้าမူကားငါသည်တင့်ကိုညာစွာသောလူမျိုးတို့ဤအဘအရာ၌ခံထားပြီဆိုတော့ဒီမှာမပြောချင်လဲဆိုရင်အာပြန်အနေနဲ့အသက်95နှစ်မှာဖုရားရဲ့ဇကားကိုနားထောင်ပြီတော့တင်းရှိတဲ့နေရာကနေထွက်သွားလော့ဆိုတဲ့အတိုင်းပဲသူကဖုရားရဲ့ဇကားကိုနားထောင်တဲ့အချိန်မှာ95နှစ်ရှိပြီအသက်66နှစ်ရောက်တဲ့အခါမှာ परमा 우종ตุ바ကောင်းကြီးခံစားရလဲဆိုတော့ထွက်သွားတဲ့ချိန်ကနာမည်ကအာပြန်เนาะအာပြန်ဆိုတဲ့ဘဝကနေပြီးတော့အသက်66နှစ်မှာဖခင်ကသူ့ကိုယာထုတို့ပေးလိုက်လေအာပြဟံဆိုပြီးတော့เนาะလူများစွာတို့ရဲ့အဖအဲဒီလူမျိုးပြောင်းလိုက်တဲ့အချိန်မှာအာပြဟံမှာနာမည်ကရာများစွာသောလူမျိုးတွေအဖပြောပေမဲ့သူ့မှာအမွေခံတားမရှိပါဘူး တူမှာမွေးကန်သားမရှိဘူးတိုးတော့ဘုရားကသူ့ရဲ့စကားကိုနားထောင်တော့သူအပေါ်မှာဘုရားကကောင်းချီးပေးတယ်ဒါရင်မဲလားဆိုလဲမဟုတ်သေးဘူးအာပဟံတယောက်แท้သူ့နာမည်အာပြန်ဖြစ်တာမဟုတ်ပဲနဲ့သူ့ရဲ့မိမဖြစ်တဲ့စာရဲเนาะအငယ်15ရက်မှကြည့်မယ်ဆိုရင်တွေ့ရတာဖြစ်တယ်တပံဘုရားသခင်ကတင်းမယာစာရဲကိုမူကားစာရဲဟူသောအမည်ဖြင့်မခေါ်ရ สาราหวดออมีเป็งขอยาอีสรอกอาภิเหรญแห่งสกาหน้าท่องจินอาภิเหรญตูยารูโตดโลตูก็อเมเรนอะทอกปั่นไปเดนอกกวยกานี่ปั่นปูไปเดตูเยษณีกาอสะสาเยมะหอดอเบเนสายาสุปิรตอยารูตะเส้นกาวจิตะเส้นยาตโลไอ้หลอหมือยาเดอเฉยมาตูรวยอัตตะดิยามงเหร่บาวอัตตะ69ดิเนาะ69เนี่ย 60เนาะသူတို့က70နှစ်လောက်กว่าတယ်ဆိုတော့89ပေါ့ဒါကြောင့်လူနေနေမဖြစ်နိုင်တဲ့အရာတွေအားလုံးကိုဖခင်ရေစကားကိုနားထောင်ပြီးတော့နာခံခြင်းနဲ့သူတို့လှုပ်ဆောင်တဲ့အခါမှာဖခင်ကအဲ့ဒီအရာပေါ်မှာဖခင်ကကောင်းချီးပေးတာဖြစ်တယ် hallelujah hallelujah ဒါကြောင့်ဒီနေ့ကျွန်တော်တို့အသက်တာထဲမှာနားထောင်ခြင်းဒီသို့စီဦးသက်တာပြီးကောင်းတယ်လို့ပြောချင်တာဖြစ်တယ်ဒါကြောင့်ဖခင်က အာဗြဟံရဲ့ဗြေညင်ပြုတ်တယ်။နော်။အာဗြဟံရဲ့ဗြေညင်ပြုတ်ပြီးတဲ့အခါမှာနော်၊ကပ္ပ ौज ချာအခါကြီးဆက်ခွန်ငွေ27ထဲမှာမပြောထားလဲဆိုရင်အဖေ့ရဲ့ဗြေညင်ကိုတားဤဆက်ပေါ်မှာဆက်လက်တည်စီမယ်လို့ဘုရားကကတိပေးတာဖြစ်တယ်။နော်ကပ္ပ ौज ချာ27လေးရောက်သွားတဲ့အခါမှာကတိတော်တားဤဆက်ကိုအာဗြဟံတို့မိသားစုရတယ်။အဲ့ဒီမှတိုင်ခင်ရတဲ့တာကကတိတော်တာမဟုတ်ဘူးအမွေခံမဟုတ်ဘူး။ ဣရှမေလာကသူ့ရဲ့အမွေခံတော်မို့ဖခင်ကဣဇက်နဲ့သားကတင့်အမျိုးကိုတီစီမဲ့ဆိုရက်ကောင်းကြီးအိုက်ဆက်အပေါ်မှာရှိတော့ကြောင့်ဒီအာဗြဟံတို့မိသားစုကအငွေ20 27အငွေလေးမှာဂရိတော်တာဣဇက်ကိုရရတယ်။ရပီးတာနဲ့ကပေါချာကောင်းကြီး22အငွေ100ထဲမှာမပြောင်းလာသေးလေဆိုရင်အာဗြဟံကိုဖခင်ကထပ်ပြီးတော့စုံစမ်းတယ်ဘလို့စုံစမ်းလဲဆိုလို့ရှင် พระย่าไงอเงินอเงินณสันนิอเงินนี่แหละมาตูตาตูอูจีโดตาเนาะตูอัตเตย่ามาย่าได้ตูเยตาอะริย่าได้ตูตีโดตาไอซักกูพระย่าก็เปลี่ยนจองเลยเฮ้อับราฮัมมึงเยตาอีซักกูยิบปูซอบาสุบิ๊ดอับราฮัมกูพระย่าตูเยตาไอซักกูตองซู တော်ဆူတဲ့အခါမှာအပြတ်ဟန်ကဖရာယေစကားကိုနားထောင်ပြီးတော့ငွေ၃ပါသားအိုက်ဇက် ਨੇ ငွေသား၂ရောက်ကိုခေါ်တွားတယ်နော်သားအိုက်ဇက် ਨੇ အိမ်မှာရှိတဲ့ငွေသား၂ရောက်ကိုခေါ်တွားတယ်ဆိုတာတွေ့ရတယ်တွားတယ်ဆိုတဲ့กระเด๊ะကဖရာယေစကားကိုနားထောင်လို့သူตွားတာဖြစ်တယ်နားမထောင်တဲ့အခါမှာตွားเสียရလဲမလိုပါဘူးဒီနေ့ကျွန်တော်တို့က ဘုရားရဲ့ဇကားကိုနားထောင်ပြီးတော့ကျွန်တော်တို့အသက်ရှင်တဲ့အခါမှာကျွန်တော်တို့အသက်တာထဲမှာဆုံးရှုံးခြင်းဆိုတာမရှိပါဘူး။ထိုနည်းတူစွာပဲကျွန်တော်တို့အသက်တာထဲမှာဆရာသမားတွေရဲ့ဇကားတွေကျွန်တော်တို့နားထောင်ဖို့လိုတယ်။ဒါမလို့နဲ့ဆိုရင်မလို့ဖို့ဖြစ်တယ်။ဒီနေရာမသွားနဲ့ဆိုရင်မသွားဖို့ဖြစ်တယ်။အဲ့ဒါကျွန်တော်တို့အတွက်အရေးကြီးတယ်။မထီးနဲ့မကိုင်းနဲ့မစားနဲ့ဆိုတာတွေကဒါကအလကားကျွန်တော်တို့လက်ရေးထားတဲ့အရာတွေမဟုတ်ဘူး။တမန်ကျန်းစာထဲမှာလည်းဘုရားက ဒီလိုလှုပ်ပါဒီလိုตั้วပါ तू ตั้วခိုင်းเนี่ยအရာတိုင်းမှာဖျားကလမ်းညွန်ချက်ဒီအများကြီးပေးထားတာဖြစ်တယ်ဒီချိန်မှာไอဆက်ကသူ့အဖေနဲ့လိုက်ตั้วတယ်เนาะငယ်၅ထဲမှာเนาะဘာပြောလဲဆိုလို့ရှင်လိုက်ตั้วရင်းเนี่ยငယ်သား၂ယောက်ကို၂၂ငယ်၅ထဲမှာငယ်သား၂ယောက်ကိုอบราห์มတို့ตาဖာကတောင်းအောင်มาท่าแกတယ်တောင်းมาท่าပြီးတော့သူတို့ตาဖာ၂ယောက်째တောင်းမိုလ်ကိုတက်ตั้วတယ်တောင်းမိုလ်ကိုတက်ตั้วရဲ့အခါမှာ ตุ๊ยตาไอแซกก็เมรอภีชินแล้วปาเลยมีชุเสียชิกก็บํามาแล้วมีแล้วปาบียิชุเสียมีแล้วปาบียิกองบํามาแล้วลูกตุ๊อภีกูตาไอแซกก็เมบาดิดีเจิมอภีผิดตุอาเป็ดหางก็งัดตาไม่ซ้อใหญ่เนยิกองกูพญาก็เปลี่ยนสินไปมั้ยเนาะดินี่ဒီเนี่ยมาจนเราเนี่ย อัตตามาติงกั้นสาอยู่เสียยุ่งจีชင်းอาภิมั่วสู่จင်းอาภิแห่งก็บ่บอกเลยงาท้ามปูเนี่ยชิ้อွဲ့พญาก็ငါรุโกเปลี่ยนสินทาไปบิอะข้าญจิ20เนอเง9คุณมาเนาะชิ้อွဲ့พญาก็เปลี่ยนสินทาไปบิดิโลบาเป้จนเราอัตตาเดิมมาตะคาตะกาจังพญาก็งาท้าตานาปุ่เบเนียเบเนียเบหมุโกตั๊วบาลูกจนเรากูค้ายในอาคารนี้ရှိပါတယ် တခါခါကျရင်ကျွန်တော်တို့ကအဲ့လိုခိုင်းတဲ့ခါကျရင်ကိုရောဗမာလေးရစ်ကောဗမာလေးစပွန်ဆာအဲ့ဒီမျိုးမှကျွန်တော်တို့ကရေမီးစုံလားအခုခေတ်နဲ့ဆိုအင်တာနက်လိုင်းကောင်းလားစိုးတို့လိုမျိုးတွေပေါ့ကျွန်တော်တို့ကအထွတ်တက်ကြတယ်စောရကတက်ကြတယ်စင်ကြင်စင်လက်ပေးကြတယ်ဒါပေမဲ့ဒီနေရာမှာအာဗြဟံကစင်ကြင်စင်လက်မပေးပါဘူးဖခင်ကသွားဆိုရင်သူသွားတယ် မင်းအတောကိုငါ့ကိုပူဇော်ဆိုတာနဲ့ तू ပူဇော်လိုက်တယ်။ဘာကြောင့်လဲ?အာဗြဟံဒီဖခင်ရဲ့ဂတိတော်စကားကို तू တိမတ်စွန့်လွှမ်းယုံကြည်လို့ဖြစ်တယ်။ဟာလေလုယာ။ဘာကြောင့်လဲ?တဲအိုက်ဇက်နဲ့တားတင့်အမျိုးကိုလို့ပ mm hmm. ေါးမ mm hmm. ျားစ mm ေမ hmm. ယ့်တင့်အမျ <speaking <speaking ိ <speaking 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 ု <speaking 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 းကိုငါကောင်းချီးပေးမယ်ဆိုအိုက်ဇက်အပေါ်မှာ तू ပြောထားခဲ့တဲ့ဖခင်ရဲ့ဂတိတော်ကို तू ကတိမတ်တော့ကြောင့် तू သာအိုက်ဇက်ကို तू ပူဇော်တာဖြစ်တယ်။ โทเนดุซอวะต้าลีกะอภิอาแ볕หันโกเมเดะคามะอาแ볕หันกะไลยงจีชีนเนงางารุอะตเวยิกกอนโกพยาฆะเปียนสินเปิเมโลพยาฆะเปียวดิลโลเปนต้าโกอะดิเฉยมาอาร์แบรันกะจูเนจีไลเตยิปลินปอมมาชีเดทินปอมมาตินทาไลเตดีเนยามะออซาตะคูอะบาเลโซยินต้าไอแซกกะยงก่านจินโลงวะมะชีบาวยงก่านจินโลงวะมะชีบาว ဒီရစ်ပလင်ပေါ်မှာတင်တဲ့ပုံရိပ်တွေကဓမ္မသစ်မှာလာမဲ့ယေရှုခရစ်ရဲ့ကားတိုင်းကိုတက်ခြင်းရဲ့ပုံရိပ်တွေဖြစ်တယ်။ဒီတဲ့ရစ်ပလင်ပေါ်မှာအိုက်စစ်တင်ခြင်းခံရတဲ့အခါမှာเนาะကျွန်တော်တို့ဆိုရင်တော့ကြောက်ပြီးတော့ဟာအဖေကျွန်တော်မပါလို့တာလေ။ကျွန်တော်တို့ဘာလို့တတ်မှလဲဘာညာကျွန်တော်တို့ယုံပြီးတော့ထွက်ပြေးကောင်းထွက်ပြေးနိုင်တယ်။ဟာငါ့အဖေရတော့ငါ့ကိုလျှော့တော့မှာပဲငါ့ကိုတတ်တော့မှာပဲ။ ပါညာဆိုပြီးတော့ကျွန်တော်တို့ကြောက်ပြီးတော့ပြေးကောင်းပြေးလိမ့်မယ်ဒါပေမဲ့ไอแซคကဘာဖြစ်လို့ငိန်ခံနေလဲလို့မေးစရာရှိပါတယ်။သူရဲ့ငိန်ငိန်လေးဖခင်ကိုသူဒီသူဖခင်ရဲ့စကားကို तू อ่ะအကျွမ်းမဲ့ယုံလို့ဖြစ်တယ်။အာမင်။သူရဲ့အဖေပြောတဲ့စကားရစ်ကောင်ကိုဘုရားပြင်ဆင်ပေးမယ်ဆိုတဲ့စကားကိုသူဒီအကျွမ်းမဲ့ယုံကြည်ပြီးနားထောင်ပြီးတော့သူအဖေပြုတ်တည်းမောင်ကိုသူအေးအေးဆေးဆေးပဲတုံလုံချင်းမရှိဘဲနဲ့သူကရစ်ပလင်ပေါ်မှာ နေနိုင်တာဖြစ်တယ်ဒီနေ့ကျွန်တော်တို့သူ့နေရာမှာဆိုရင်နေနိုင်မှာမဟုတ်ကျွန်တော်ရုံကြည်သူတွေအနေနဲ့เนาะဒုက္ခအခက်ခဲတွေကျင်းနေကြတဲ့ရောက်တဲ့အခါမှာကျွန်တော်တို့ရုန်းကန်ကြတယ်ကြောက်ကြတယ်ထွက်ပြေးဖို့စဉ်းစားကြတယ်ဒီခက်ခဲကနေဘလို့လွတ်မြောက်မလဲဆိုတော့ကျွန်တော်တို့စဉ်းစားတယ်ဒီနေ့ဒီနေရာမှာတင်ကန်းစာကစကားနားထောင်ခြင်းဖခင်ရဲ့စကားဒီနေ့ကျွန်တော်တို့ရဲ့ဖခင်ရဲ့စကားကအရေးကြီးတယ် hallelujah ฮาเลลูยาทีนี้ตาไอแซคก็ตู้เผยสก้ากูหน้าท้องพี่รอยิบลินพอมาหนีได้ขามาพยาก็อับราฮัมแห่งยုံจีชิ้นကိုอติมတ်ปุรธ์ธ์ธ์ကိုตาကိုตักโพธ์ธ์ကိုยวแห่ไลพี่รอลุ่นในเฉิ่มมากองเกณฑ์ธรรมก็เฮ้ยอับราฮัมอับราฮัมนะคารองขอเลยอับแฮฮัมอับแฮฮัมนะคาวนเยจีနေบีเฮ้ยไม่ลุ่นเนี่ยไม่ลุ่นเนี่ยยาบียาบีเมนเดี๋ยวละสุยงาเมนกูยุ้มบีสุบิรธ์พยาก็ သူရဲ့ရစ်ပလင်မှာပူစော်ဖို့ရံအတွက်ဟောအနောက်မှာခြုံထဲမှာဂျိုညိနေတဲ့တိုးနော်လိုက်ဖမ်းရတာမလို့အမဲလိုက်ရတာမလို့အစင်တဲ့တိုးလေးတကောင်နော်ကြောက်ယူလိုက်ရုံပဲခေတ်စကားနဲ့ပြောမှဆိုကြောက်စားလိုက်ရုံပဲဘုရားကိုပြန်ပြီးတော့ပူစော်လိုက်တယ်အဲ့ဒီအချိုးဂျေဆုဖီးယားတခင်ကိုအာဗန်တို့ရဲ့တားဖားရဲ့ယုံကြည်ခြင်းသူဘုရားရဲ့စကားတော်ကိုနားထောင်၍တို့တို့ လို့ဆောင်ခြင်းအမှုမှာနောက်ဆုံးဘုရားကဗာပြောလဲဆိုရင်ကပောက်ကျန်အခန်းကြီး20နှစ်အငယ်စက်ခွန်28ကိုကျွန်တော်တို့အတူတကွဖတ်ကြရအောင်ကပောက်ကျန်အခန်းကြီး20နှစ်အငယ်စက်ခွန်28ငါသည်တင့်အားအဆင်အမြဲကောင်းကြီးပြည်မည်တိအမျိုးနွယ်ကိုလည်းကောင်းခင်ကျဲဲ့သို့လကောင်းတမုတ်တရားတဲလုံးကျဲဲ့သို့လကောင်းအဆင်အမြဲပွားများစေမည် တဲ့အမျိုးအွယ်သည်ရံသူတို့၏မြို့တကားများကိုအစိုးရားလေမြည်တင်းအမျိုးအွယ်အဖျင်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလေမြည်ဟုငါဤစကားကိုတင်နားထောင်သောကြောင့်ငါသည်ကိုကိုကိုတိုင်တယ်၍ကျိန်ဆိုးဤဟုတာဝရာပြာအမိန်တော်ကိုဆင့်ဆိုလေဤဒီနေရာမှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့တင်သည်တဲ့ငါရဲ့စကားကို ná thòng dō chao no phya ga ngā kō kō tai tae pī rō ceng sō de phya ga tūe sàgā kō ná thòng nē ābrān kō bā pyō thī lē sō yīn kunā lū kunā chán bai tē chala tēn amyō nūe ā phin lū myō bāng nō thī kāng jī mingala kō khan yā chā mē no nēn nōn nō kāng jī pē rā mō tēn amyō nūe ā phin tē no ngā ī sàgā kō tēn ná thòng dō chao အချုပ်အားပါလဲဆိုရင်ဘုရားရဲ့စကားကိုသူနာထောင်တဲ့အခါမှာဘုရားကဘာပြောလဲငါသည်ကိုကိုကိုတိုင်တယ်၍ကျိစို့ဤထာဝရဘုရားအမြင့်တော်ကိုစင့်စို့လေဤပြီးမှသူကတောင်ပေါ်ကိုတောင်ပေါ်ကနေတောင်အောက်ကိုဆင်းတယ်ဒီနေရာမှာကျွန်တော်ပြောဖို့တစ်ချက်ဗာချံခဲ့လဲဆိုတော့အာဗြဟံတို့သားဖားကတောင်ပေါ်ကိုတက်ပြီးတော့ရစ်ပူစော်တဲ့အခါမှာငယ်သားຫນယောက်ကိုမခေါ်သွားဘူးຖ້າခဲ့တယ် အင်္ဂါနေ့ထွက်လာတာတော့အတူတူပဲတကယ်တကယ်နောသွားမဲ့အခါကျတော့ဒီငယ်သားနှစ်ယောက်ကိုထားခဲ့ရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဖခင်ရဲ့မျက်မှောက်တော်ဒဲကိုတွောဝင်တဲ့အခါမှာထားခဲ့ရမယ့်အရာတွေရှိတယ်အဲ့ဒါပုံဆောင်ချက်ပဲဖခင်မျက်မှောက်တော်ကိုတွောဝင်တဲ့အခါမှာမလိုအပ်တဲ့အရာတွေကိုကျွန်တော်တို့ထားခဲ့ရမှာဒီပွဲမှာဒီတားဖနှစ်ယောက်ရဲ့ပွဲဖြစ်တယ်ငယ်သားနှစ်ယောက်ရဲ့ပါးစရာအကြောင်းမရှိဘူး โคนีดุซวาเบอဲဒီငယ်သားနှစ်ယောက်ตาပါလာခဲ့ရင်คุณတော်ကไอแซคလေးကိုအဖေကကြိုးတုပ်ပြီးတော့ရစ်ပလင်ထင်းပေါ်မှာတင်ထားတဲ့ခါမှာဒီငယ်သားနှစ်ယောက်ကကျင်းတည်တယ်သူ့တခင်ကိုတားมาတခင်တခင်ကြီးဘာဖြစ်လို့ခမားသားကိုဒီလိုလှုပ်တာလဲမလှုပ်နဲ့လေခမားဘာဖြစ်လို့အနိုင်ကျင့်တာလဲဘာဖြစ်နဲ့ယောက်ျင်းဆန်ကဆွဲมาไอแซคကိုလည်းသူကချစ်มาဆိုတော့အချိန်นี้တစ်မျိုးတစ်ပုံပြောင်းသွားနိုင်တယ်ဒါကြောင့်မို့လို့အာဗြဟံက ဒီငယ်သားနယောက်ကိုထားခဲ့တယ်။ဒါကဘာရဲ့ပုံဆောင်ချက်လဲဆိုရင်ကျွန်တော်တို့အသက်တာတွေမှာဖခင်ရဲ့မျက်မှောက်တော်တွေကိုကျွန်တော်တို့တိုးဝင်တဲ့အခါမှာကျွန်တော်တို့မှာရှိနေတဲ့မလိုလားအပ်တဲ့မာမာနာတွေကျွန်တော်တို့ရဲ့ပြင်းထန်တခြင်းတွေလုံနိုင်ခြင်းတွေထူရည်တွေအားလုံးကိုကျွန်တော်တို့ခွာချထားခဲ့ပြီးတော့မျက်မှောက်တော်တွေကိုယိုးယိုးလေးနဲ့ကျွန်တော်တို့တိုးဝင်ဖို့ဆိုတာဒီငယ်သားနယောက်ကိုထားခဲ့ခြင်းအပြင်ကျွန်တော်တို့တင်ယူရပါတယ်။ ဆိုတော့နောက်တစ်ခုကကျွန်တော်បាပြောជូនသေးလဲဆိုရင်ဂျេរីខោမြို့យូဂျេរីខោမြို့យូအចောင်းကိုကျွန်တော်អញ្ញតបោចាတယ်។ទី ማ ဂျេរីខោမြို့ကိုយ៉ូស៊ုម័តសាអខានជី6អង្គ3ដើមបាပြောថាလဲဆိုရင်เนาะ។ព្រះគឺយ៉ូស៊ုလက်แทះကိုဂျេរីខោမြို့ကိုអត់လိုက်တယ်។เนาะだចောင်းကျွန်တော်ဒီយ៉ូស៊ုម័តសាខានជី6ကျွန်တော်ផាច់ကြាយអខានជី6អង្គ3ហូបពី ကျွန်တော်တို့အတူတူကဖတ်ရအောင်။တို य, းဖြစ်၍မြို့ကိုလှဲ့ပတ်ကြရမြေ၊ဣဒရေလစစ်တုရဲ့အပေါင်းတို့သည်6ရက်ပတ်လုံးလှဲ့ပတ်ခြင်းအမှုကိုပြုရကြမြေ။အငယ်တိလေးတစ်ချက်လောက်ထိုအခါဣဒရေလအမျိုးသားတို့ကြောင်းယေရီခေါမြို့သည်ကြက်တဲစွာပိတ်ထားရဲ့ရှိဤ။ထွက်တော်သူဝင်တော်သူတစုံတယောက်မှမရှိသည်နှင့်အညီ။ထာဝရဘုရားကကြီးစုလော့ယေရီခေါမြို့ jericho minjin ne de kwa khon a ji daw sit tu ye ro ko tin le nai nga ap bi din ne phaya ga chanar ro ko tawin pe de tawin pe de a phaya ga chanar ro ko tin le nai at lite bi so ka de ga phaya ye saka daw ko chanar ro na thong pi ro yoshua ga lout saun da phet de so phaya ga chanar ro ko khain ne a lou dai ma ba au tway a le so yin lan nyon chat de par de phaya ga chanar ro ko သွာခိုင်းတဲ့နေရာဥဆောင်ခိုင်းတဲ့အရာသူခိုင်းတဲ့နေရာတိုင်းမှာလမ်းညွန်ချက်တွေတွေ့ရတယ်အဲ့ဒါအငွေ၃တန်းထဲမှာခုနကကျွန်တော်တို့ဖတ်သွားတဲ့အတိုင်းပဲကျွန်တော်တို့ယေရီခေါမြို့ကိုပြိုင်မယ်ဟောပြီအငွေ၄၆ရပ်ပတ်လုံးပတ်ရမယ်အငွေ၄တန်းမှာပြောရလဲရစ်ဘရဟိတ်9ရောက်တော့သည်တဲ့တစ်တာတော်ရှေ့မှာဂျူဘီလဒပိုး9လုံးကိုဆောင်ရကြမည်တတမနေ့၌9ချိန်တိုင်အောင်မြို့ကိုလှည့်ပတ်ပြီ जिब्रोहित တို့ဒီတဘိုးကိုမှုရကြမှာဒါဖုယားကဒီမျိုးကိုပတ်တဲ့အခါမှာဘလိုဘလိုဘလိုလှုပ်ဆောင်ရမှာဘနဲ့ချင်ပတ်ကပဲဘသူကရှေ့ဆုံးမှာတွားမယ်နောက်မှာအလဲမှာဘသူတွားမယ်အနောက်မှာဘသူလိုက်မယ်ဆိုတော့မှာဆာဖုယားကသူ့ရဲ့ဟာလမ်းညွန်ချက်ဒီเนาะကျွန်တော်တို့ကိုအတိအကျပေးတာဖြစ်တယ်ဒီနေ့ယောရှုကိုလည်းဘဘလိုလှုပ်ဘလိုလှုပ်ဘလိုလှုပ်ဆိုတော့လမ်းညွန်ချက်ဒီအတိကပေးနေတာတွေ့ရတယ်ဆိုတော့အငဲ30 เยชูกะแลเต็นโนดิ่เตจุ้ยจ่อซีจิ้งกางามาท้าตอนนี่ไม่ยอมมีตึงไม่จุ้ยจ่อหะอตันตะซုံตคูโกมะไม่ปุญะสกาตะควนโกมะไม่เปียวหะโทนี่ยอมมาจุ้ยจ่อหะมีหุลูอเหมียโรอาหมาเนลีบิเตဒီมาကျွန်တော်တို့ဒီจမ်းပိုက်မှာစင်ကျင်စရာတွေရှိပါတယ်ကျွန်တော်တစ်ခါတစ်ခါကြားလို့ရှင် ငြိဝဲစွာနေရမယ့်အချိန်တွေရှိတယ်။ဘာမှမပြောဘဲနဲ့ငြိဝဲစွာနေရမယ့်အချိန်ရှိတယ်။တခါတခါကျကျွန်တော်တို့ကဒီလိုမျိုးအမှုတစ်ခုကိုလှုပ်ဆောင်နေတဲ့အခါမှာအတန်ပလန်တွေအများကြီးထွက်တတ်တယ်။ခေါင်းဆောင်ပိုင်းတွေဆိုရင်ပို့ပြီးတော့စိတ်ရှည်ရပါတယ်။နောက်လိုက်ငယ်သားတွေတယောက်တစ်ပေါက်ဟာဟိုလိုလှုပ်ပါလား။အဒီလိုလှုပ်ပါလား။စကားမပြောနဲ့တိတ်တိတ်နေ။ ဘာမှမလုပ်ပါနဲ့ဘာမှမလုပ်နဲ့ငိမ့်ငိမ့်နေဆိုရင်ကျွန်တော်တို့တော့ပူဆိုးတယ်เนาะမပြောနဲ့ဆိုရင်စေရင်တော့ကြားပြီးသွားပြီငိမ့်ငိမ့်နေဆိုရင်အဲ့ဒါပူဆိုးလှုပ်စီလှုပ်စီတင်ကြဒါလူရဲ့ထုံးစံဒါကြောင့်ယောရှုကအငဲ30တဲမှာကျွန်တော်တို့ပြန်ကြည့်ရအောင်ယောရှုကလည်းတင်တို့ကျွေးကြော်စေခြင်းကငါမာထားတော့နေမရောက်မီသူမာတဲ့နေမရောက်မချင်းအတန်တစ်ခုမှမပြုနဲ့ဇကာတစ်ခွန်းအောင်မပြောခိုင်းဘူးဒါကတကယ်ကိုအရေးကြီးတဲ့အရာဖြစ်တယ် န <inaudible> <wai> ော <conclusions> ်အဲ့လိုမျိုးစကားပြောတဲ့ခါစကားများတဲ့ခါမှာမဖြစ်လာလဲဆိုတော့ကျွန်တော်တို့ရဲ့အာယုံတွေပြန့်လွင့်သွားတယ်ကျွန်တော်တို့ရှေ့ရှုနေတဲ့တာဂတ်တွေလွဲသွားတယ်ဘုရားရဲ့စကားကျွန်တော်တို့အပေါ်မှာကျွန်တော်တို့တည်ထားကြားထားတာ ਨੇ ဘုရားကျွန်တော်တို့လှုပ်ဆောင်ခိုင်းထားတဲ့အရာတွေ ਨੇ လမ်းကြောင်းကကျွန်တော်တို့လွဲသွားတတ်တာဖြစ်တယ်ဒါကြောင့်စကားသုံးမှမပြောနဲ့ငိမ့်ငိမ့်နေဆိုတာပြောလိုက်ရတာဖြစ်တယ်เนาะအငွေ20တဲမှာမပါတွေ့ရသေးလဲဆိုရင် သောဒေါနဲ့အညီတဘိုးကိုမှု့၍လူများတို့သည်ကျွေးကြကြ၏တဘိုးတန်ကိုချား၍ကြဲသောတန်နှင့်ကျွေးကြကြသောအခါမျိုးရိုးသည်အကုန်အစင်ပျိုလဲ၍လူများပေါင်းတို့သည်မျိုးသေးတို့တဲ့တဲ့ဝင်ပီးလင်တင်းယူကြ၏နော်ဒီကြမ်းပိုင်မှာပြောထားလဲဆိုရင်လူများပေါင်းတို့သည်မျိုးသေးကိုတဲ့တဲ့ဝင်ပီးလင်နော်တဲ့တဲ့ဝင်ပီးလင်ဆိုတာအရေးကြီးတယ် ဒါခါခါကျရင်ကျွန်တော်တို့ကဒီလိုနော်ပုံမှန်တိုင်းကျွန်တော်တို့လုံနေကြအလုတ်တွေလည်းရှိပါတယ်။ဒါပေမဲ့ဖះကကျွန်တော်တို့ကိုခိုင်းလာတဲ့ခါမှာကျွန်တော်တို့လုံနေတဲ့တမယိုးကြလမ်းဆင်ကနေ ქვენ လွဲတဲ့အရာလေးတွေနဲ့ဖះကကျွန်တော်တို့ကိုခိုင်းတာ၄ရှိတယ်။အဲ့ဒါကိုကျွန်တော်တို့ကနားလေသဘောပေါက်ဖို့လိုတယ်။မြို့ရိုးကိုတိမ့်ပိုက်တဲ့ခါမှာတက်တက်နော်။နည်းနည်းလေးတော့မှဆောင်းလို့တော့မရဘူး။တက်တက် ဆိ so, ab, ုအရေးကြ ga, ီးတ um ယ် ema, ။ဒ no? ါကြ ye, ောင့်ဖျားရဲ er ့ဇကားကိုယောရှုတို့ဖွဲက e နားထောင်ပ e. ြီ e. းတော့9ရက်အတွင်းမှာ73ချိန်เนาะတရက်တစ်ခါ6ရက်နောက်ဆုံးနေ့မှာ9ပတ်တန်းဆို73 73ပတ်ပတ်ပြီးတော့9ရက်အတွင်းမှာယေဒီခေါမြို့ကြီးကိုဖြိုချပလိုက်တယ်။ဒါကြောင့်ကျွန်တော်ရိအသက်တာထဲမှာယေဒီခေါမြို့ရိုးကဲ့သို့သောဖြိုချပြင်ရမယ်အမိန့်ပေးရမယ်အရာတွေရှိပါတယ်။ ကျွန်တော်တို့ကိုနှေ့စင်နှောက်ရနေတဲ့ကျွန်တော်တို့ရဲ့အာလောကအရာတွေเนาะအခုအချိန်မှာဆိုရင်ကိုဗစ်19အများကြီးကျွန်တော်တို့တစ်ကဘာလုံးဒုက္ခရောက်တယ်။ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒီအရာကိုကျွန်တော်တို့ဖျားရဲ့နာမတော်နဲ့ကျွန်တော်တို့မောင်းထုတ်ဖို့ဖြစ်တယ်။သူကတော့ရှိနေမှာပဲ။ဒါပေမဲ့မောင်းထုတ်ရမယ့်တာဝန်ကကျွန်တော်တို့တာဝန်။ဒီနေ့ ဒီယောဂာကြီးကလွင့်ဆင်သွားမှာဖြစ်နေရေဒီခေါမြို့ရိုးကြီးပျို့ချတကယ်သူယောဂာပိုးတွေကလွင့်ဆင်သွားပြီတော့ကျွန်တော်ရဲ့အသက်တာထဲမှာပုံမှန်အခြေအနေတွေပြန်လဲရောက်ရှိလာမယ်လို့ကျွန်တော်ယုံကြည်တယ်ဒါကြောင့်ကျွန်တော်တို့ဒီနေရာမှာယောရှုရဲ့ဖိယားပေတော့တာဝင်ဖိယားခိုင်းတဲ့အာစကားကိုသူနားထောင်နားကန်ခြင်းအားဖြင့်ရေဒီခေါမြို့ကြီးကပျို့ချသွားဒီမြို့ရိုးကြီးကလူနေနေခြင်းအမှန်တန်ကြီးပါတယ်မြင်းလဲတစ်စီးနော် ရှင်မောင်းပြီးတော့ရှောင်လို့တောင်ရတယ်ဆိုတော့မျိုးယိုးကြီးကတို့ယောရှုတို့ဟာဘုရားရဲ့စကားကိုနားထောင်ပြီးတော့9ရဲ့အတွင်းမှာ73ချိန်ပတ်လိုက်တာ ਨੇ ဒီမျိုးယိုးကြီးပြောကြသွားတယ်အောင်မြင်ခြင်းကိုစကားနားထောင်ခြင်းအဖြစ်ဘုရားကကျွန်တော်တို့အသက်တာကိုပြင်ဆင်ပေးတယ်ဆိုတာကိုနားလဲရပါတယ်နောက်တစ်ချက်ကကျွန်တော်ဘာနဲ့ခွန်အောင်ပေးခြင်းသေးလဲဆိုရင်နှောရဲ့အသက်တာနှောရဲ့အသက်တာကဘာဦးမှာအခန်းကြီး6ငွေ145မှာဗာပြောထားလဲဆိုရင်နှောရေကို ဖုရားကတင်းမော့ဆောက်ခိုင်းတယ်။နောရဲကိုဖုရားကတင်းမော့ဆောက်ခိုင်းတဲ့အခါမှာတကယ်ကိုထူးဆန်းပါတယ်။ဖုရားကသူတာဝန်ပေးတဲ့အခါကြလို့ရှင်။နော်။တခါတည်းလမ်းညွန်ချက်ပါတယ်ဆိုတာကျွန်တော်ပြောချင်ပါတယ်။ဒီမှာနောရဲကိုဘလို့ဆောက်ရမလဲလို့မေးတဲ့အခါမှာဖုရားကအငဲစလေးတဲမှာခောပြတိတားဖြင့်တင်းမောကိုကိုဖို့တီလို့လောအထဲနိုင်လေအခမ်းများကို လလောအတွင်းအပြင်းပတ်လေကိုထင်းရှူးဈေးနဲ့တုတ်လောတဲ့။နော်တင်းမိုးကိုလှုပ်ခိုင်းတယ်။တင်းမိုးကိုလှုပ်ခိုင်းတဲ့အခါမှာဘုရားကသူပြေးတဲ့အာလုပ်ငန်းတွေမှာကျွန်တော်ခုနကပြောခဲ့သလိုလိုင်းညုံချက်တွေပါတယ်။တင်းမိုးကိုဂေါ်ဖရစစ်သားနဲ့ဆောက်ရမယ်။အထဲတဲ့မှာအခန်း၄ပါရမယ်။အတွင်းအပြင်းပတ်ပတ်လေကိုလည်းထင်းရှူးဈေးနဲ့တုတ်ရမယ်။ပြီးရင်တင်းမိုးရဲ့ လောက်ရမယ်ပုံမူဟူကာတဲ့ငွေ15မှာတင်းမိုအလျား1300အနံအတောင်60အမြင့်အတောင်30ရှိရမယ်လေပြီးရင်ငွေ16မှာအပေါ်မှာလဲအမိုးကိုလောက်ရမယ်ထိုမိုးပေါ်အလျက်ညိုက်ထိတ်အုပ်အနံတတောင်းအကျယ်ရှိရမယ်เนาะအပေါ်မှာအမိုးအပေါက်တပေါက်ပဲရှိရမယ်တင်းမိုနံတစ်ဖက်နိုင်လဲတကားကိုလောက်ရမယ် เอาเซอเลเซอพอเซ3เซเลยชี้อ่ะเมนทีนี้นอยเอเทโมนอยเอเทโมดิเยชูคริสต์ကိုပုံဆောင်တာဖြစ်တယ်ဒီနေ့ခရစ်တော်တည်းမှာဒီนอยเอเทโมကိုကျွန်တော်ကိုယ်တိုင်2016မှာကင်တကီမှာကျွန်တော်သွားလေ့လာတဲ့အခါမှာนอยဒီမောကအဝင်ဝ အပေါက်ပဲရှိတယ်အပေါက်ကျန်းကြီးတယ်အပေါက်တကောက်အပေါက်တပေါက်ပဲရှိတယ်အဲဒီ노예တင်မောကဘာကိုပုံဆောင်လဲဆိုရင်ခရစ်တော်ကိုပုံဆောင်လာဖြစ်တယ်ခရစ်တော်တဲ့ကိုဝင်သမျာတိခရစ်တော်တိဟူသောကောင်းငင်ကိုတွားဖို့ရန်ခရစ်တော်တိဟူသောလမ်းတလမ်းရှိတယ်လို့ယေရှုတည်းမှာဝင်လာတဲ့သူတွေကအယုတ်အမြက်ကြီးတာငဲတာမဆိုင်ဘူးဝင်လို့ရတယ်노예တင်မောနဲ့토니၎င်းမဲ့တရိတ်ဆန်တိကလက်အုပ်တွေဆိုအမြင့်ကြီးလေအမြင့်ကြီးလေ အဲ့ဒီတကယ်လို့ဂျေမာဒါိုင်နိုဆောတွေအဲ့ဒီခေတ်ကကတော့ရှိမှာပေါ့လေကျွန်တော်တို့ဒီရုပ်ရှင်လေးပြန်ကြည့်တဲ့အခါမှာအဲ့ဒီအကောင်ကြီးတွေဝင်လို့ရတယ်ပြောချင်တာကခရစ်တော်တဲကိုကျွန်တော်တို့အပြစ်ကြီးကြီးသေးသေးငငယ်အကုန်ဝင်လို့ရတယ်တင်မော်တဲကိုအကောင်ကြီးကြီးသေးသေးငငယ်เนาะဒါယေရှုရဲ့လာမဲ့ပုံရိပ်ကိုဒီနော်ယေတင်မော်အပြင်ပုံဆောင်တာဖြစ်တယ်။ဒါကြောင့်အဲ့ဒီတင်မော်ထဲမှာလေအခန်း၄ရှိရမယ်တဲ့ပြီးလို့ရှိရင်အဆင့်၃ဆင့်เนาะအောက်ဆင့်အလယ်ဆင့်အပေါ်ဆင့် အဲ့နပါလေဆိုရင်၃မှတစူဖြစ်တယ်။เนาะကမိတော်သားတော်သင်ရှင်တော်ဝိညာဉ်တော်ပုံဆောင်ခြင်းတယ်။နောက်ရောက်နေနေအဲ့ဒီသင်းဘုဒ္ဓဲမှာကျွန်တော်တို့လုံကြုံမှုရှိတယ်။ဘုရားကအဲ့ဒီမှာခိုင်းတဲ့ခါမှာဘေးမှာပြင်းပေါက်တွေဖောက်ပါလို့မပါဘူးပြဒီထဲမှာအော်စရာပဲ။အပေါ်မှာတခုပဲပါတယ်။เนาะအမြင့်၃၀အပေါ်အမိုးအလေကောင်မှာထိဟုတ်အနန္တတောင်အကျယ်ရှိရမယ်တဲ့။အမိုးအပေါ်အလေကျက်လိုက် တယ်အနာတတော်အကျယ်ရှိတဲ့နော်တင်းမောနံတစ်ဖက်နိုင်တကားကိုလောက်ရမယ်တဲ့အပေါက်တစ်ပေါက်ပဲဝင်ပေါက်ရှိမယ်ပရင်ပေါက်မရှိဘူးခေါမိုးပေါ်မှာအပေါက်တစ်ပေါက်ပဲရှိတယ်ဒါဘာကိုပြောချင်တာလဲဆိုရင်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေဒီ नॉई တင်းမောကိုကျွန်တော်တို့စင်ကျင်ကြည့်အောင်ကျွန်တော်တို့ခရစ်တော်ထဲမှာကျွန်တော်တို့ရှိနေတာဖြစ်တယ်ဒီနေ့ပရင်ပေါက်တွေမရှိဘူးဆိုတာက नॉई တင်းမောမှာတကယ်လို့များပရင်ပေါက်တွေရှိခဲ့သည်ရှိတော့ ကျွန်တော်တို့ရဲ့အာယုန်ကြီးပြောင်းသွားမှာဖြစ်တယ်အာယုန်ကြီးပြောင်းသွားမှာဖြစ်တယ်ဒါပေမဲ့ဘုရားကအဲဒီအရာတစ်က်အပေါကိုပဲအပေါပေါက်ဖိုင်းတယ်သူနဲ့ပဲဒက်ဆက်တွေ့ဖို့ဘုရားကအလိုတော်ရှိတယ်ဒါကြောင့်ဒီနေ့노이သည်ထိုတင်းမောကိုတီဆောက်လိုက်ခြင်းအားဖြင့်သူခိသူခါမှာတော့ယူးတယ်လို့တော့ထင်ကြမှာပဲဒီနေ့ဘုရားခိုင်းတာကိုလုပ်တဲ့လူတွေကလေတော်ရုံတော်ရုံလူတွေနားမလဲဘူး အခုဒီ dia ဘာယူထားနေတာလဲ။ဘာတွေရှောက်လုပ်နေတာလဲ။ဝေဖန်ပါပဲ။ဒါပေမဲ့ဝေဖန်မှုတွေကိုကျွန်တော်တို့ခွင့်မဆိုင်တယ်။ဘာဖြစ်လို့လဲ။အဲ့ဒီဝေဖန်မှုတွေကိုခွင့်ဆိုင်ရင်ကျွန်တော်တို့ပြေးလန်းကိုကျွန်တော်တို့လွဲချော်သွားမှာဖြစ်တယ်။ဝေဖန်မှုတွေကြားတိုင်းနောက်လက်ကြည့်နောက်လက်ကြည့်တာ ਨੇ ကျွန်တော်တို့ရှေ့မှာလမ်းတွေလွဲသွားနိုင်တယ်။ကျွန်တော်တို့ရဲ့ပန်းတိုင်တွေရောက်မဲ့အချိန်မရောက်တော့ဘဲနဲ့ ချမ်းချာသွားနိုင်တယ်ဝေပန်တော်သူဝေပန်ပါစေကျွန်တော်တို့လှုပ်ရှားရှိတာကိုလှုပ်ဖို့ဖြစ်တယ်အာမင်အာမင်ဒါကြောင့်ကျွန်တော်တို့အသက်တာထဲမှာနောအေးဒီစံပြဖြစ်တယ်ဖျားခိုင်းတဲ့အရာသူခိသုခာမှာအရန် heavy ကြပါတယ်တို့တော်သူဒီဖျားရဲ့စကားတော်ကိုနားထောင်ခြင်းအဖြစ်သိုတင်းမောကိုတည်ဆောက်တဲ့အခါမှာသူ့ရဲ့မိသားစုတွေ ကြင်ချင်းရယုံတာမကမြေတ္တိဆိုင်အပေါင်းအထီးမှအစုံအားလုံးကကြင်ခံရတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အစုံမှကျွန်တော်បာပြောချင်လဲဆိုရင်ယောမ96နှဲမှာបာပြောထားလဲအចောင်းမူကားတယောက်သောသူသည်နားမထောင်သောအဖျင်းလူအများတို့သည်ဒုက္ခရောက်သည်နှင့်နိဒုအပြစ်ရောက်သည်နိဒုတယောက်သောသူနားထောင်သောအဖျင်းလူအများတို့သည်ဖြောင့်မရသော ရောက်ရကြ၏လူတယောက်ဇာကားနားမထောင်ခြင်းအပြင်လူများအပြည့်ရောက်သည့်နေ့သူတယောက်သောသူယေရှုရဲ့ဇာကားနားထောင်ခြင်းအပြင်လူအများတို့ဒီဖြောင်းမှတ်ရသူရောက်တယ်ဇာကားနားမထောင်သောအာတန်ကြောင့်ကျွန်တော်တို့လူသားတွေအားလုံးအပြည့်တရားနဲ့ကိုဆင်းသွားရတယ်လို့ဇာကားနားထောင်ပြီးတော့နော်လူသားတွေကိုကယ်တင်ဖို့ကြွလာတော့ယေရှုအားဖြင့်ကျွန်တော်တို့ဒီအပြစ်ကနေလွတ်မြောက်မှာက ပြောင်းမဲ့ရသူရောက်တာဖြစ်တယ်။ဒါကြောင့်ယေရှုဖခားကသူ့ရဲ့ခမည်းတော်ဖခားရဲ့ဇကားကိုသူနာထောင်ပြီးတော့နာဂန်ကြီးအပြည့်နဲ့သူဒီကမ္ဘာလောကကိုသူစင်းကြွာလာတာဖြစ်တယ်။သူဒီဖခားရဲ့တပါတိတော်တားတော်ဖြစ်ပါလျက်နဲ့နွားစကွက်ထဲမှာသူဒီတိမ်ငယ်စွာနဲ့မွေးဖွားခဲ့လေ။ဒါကလည်းသူ့ကိုလာပြီးတော့ဖူးမြော်တဲ့သူတွေအားလုံးအယုတ်အမြက် ရှင်ရဲ့ချမ်းသာမရွေးလူတန်းစားကသူ့ကိုလာပြီတော့ဖူးမျောလိုရအောင်နွားသခွက်မှာနှိမ်ချသွားသူမွေးဖွားလာတာဖြစ်တယ်ဒီနေ့ခရစ်တော်ရဲ့ခမည်းတော်ဘုရားရဲ့ဇကာကိုနားထောင်ခြင်းအားဖြင့်ကျွန်တော်တို့လူသားတွေအဖြစ်အแทမှမျောနေတဲ့ကျွန်တော်တို့လူသားတွေအားလုံးကိုသူဒီလောကအတိုင်းမှာအသွေးသွုံအတေခံပေးဖို့ရန်လောကကိုကြွလာတာဖြစ်တယ်ဟာလေလုယားဟာလေလုယား ဒါကြောင့်ယော36ခန်းထဲမှာဗာပြောထားလဲဆိုရင်ဘုရားသခင်ဤတားတော်ကိုယုံကြည်တော်သူအပေါင်းတို့သည်ပျက်စီးခြင်းတို့မရောက်။ထာဝရအသက်ကိုရရှိခြင်းခံဘုရားသခင်သည်မိမိ၌တပါတီတော်တားတော်ကိုစွန့်တော်မူသည်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏။အငယ်ဆက်ကွန်မှာလောကီသားတို့ဟာပျက်စီးခြင်းခံလကောက်ဘုရားသခင်သည်တားတော်ကိုဤလောကတို့စေလွတ်တော်မူသည်မဟုတ်။ nogi tarodi ko ro a phin kae tin jin tu yaung mi a chang se lut daw mu i din ni yesu phaya ye zaga na thong jin ha chano lu ka ba tu ka ba da a lo ye a pye lut chin phit de yesu phaya ga chano lu ko sa tu di la wa ka dai paw ma atwe ton a the khan payon damaka ta cho jin ko khan ywe tou ya myaw daw ni ma ma pou ma pye daw khan na ne shin byan tha myaw pi lo မနေ့ယနေ့နှောင်းကာလမပြောင်းမလဲအသက်ရှင်တော်ဘုရားခမည်းတော်ဘုရားရဲ့လက်ရာဘက်မှာထိုင်ပြီးတော့ကျွန်တော်တို့ယုံကြည်သူသားသမီးတွေကိုနေ့ရယ်ဆင်တန်းမှာဆူတောင်းပြေးနေတော့ဘုရားဖြစ်ပါတယ်ဟာလေလုယားဟာလေလုယားဒါကြောင့်ချစ်တော်မိတ်ဆွေကျွန်တော်ရဲ့အသက်တာထဲမှာဇာကားနားထောင်ခြင်းအမတန်ရည်ကြည်ပါတယ်ကျွန်တော်တို့ကိုဗစ်19အခုချိန်ဖြစ်တဲ့အခါမှာနိုင်ငံတော်က stay home နေခိုင်းတဲ့ခါမှာကျွန်တော်တို့ stay home နေရတယ်ဒီလိုမျိုး stay home နေရဆိုတာလဲစကားနားထောင်ခြင်းပါဒီလိုမျိုးနေထိုင်ခြင်းအပြင်ကျွန်တော်တို့ဒီကျမ်းမာရတာဖြစ်တယ်ဒါလောကအနေနဲ့ဒီနေ့ဖခင်ကကျွန်တော်တို့ရဲ့အတ္တသားထဲမှာငါသားငါသမီးဝင်ရင်းဖြင့်ပင်မန်းသောသူအပေါင်းသူငါထံသူလာပါငါသည်ချမ်းသာပြိမယ်လို့သူကနေစဉ်ကျွန်တော်တို့ကိုပြောနေတာဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့အတ္တသားထဲမှာဒီခေတ်ဒီအချိန်မှာ အလုံးသောလူတိုင်းပါဝင့်တော့ဝင်ဖို့အ ती တီရှိပါတယ်။သို့တော်တင့်ရဲ့ဝင့်တော့ဘလောက်လေးလေးခရစ်တော်ရဲ့ကားတိုင်းချီရင်းမှာသူဝင်ချလိုက်ပါကျွန်တော်တွေအသက်တာကိုအနမ်းလိုက်ပါထိုဘုရားကကျွန်တော်တို့ကိုတာဝန်ယူနေလိမ့်မယ်။ဘုရားကကျွန်တော်တို့ကိုနေ့ရဲ့အတိုင်းမှာစကားပြောနေတာဖြစ်တယ်။ကျွန်တော်တို့ထိုဘုရားရဲ့ပြောသောစကားတန်တွေကျွန်တော်တို့ကြားတတ်ဖို့အရေးကြီးတယ်။ဟာလေလုယ။ဟာလေလုယ။ဒီနေ့ကျွန်တော်တို့အသက်တာထဲမှာစကားတန်ကို နာထောင်တက်ခြင်းအဖြစ်ကျွန်တော်တို့ကောင်းချီးမင်္ဂလာတွေကျွန်တော်တို့အသက်တာထဲမှာရှိပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့ခြေတော်ညီကိုပေါမနမတွေကိုခွန်အားပေးခြင်းပါတယ်။နေ့ရေဆင်တိုင်းမှာဘုရားရဲ့အတန်ကိုနားထောင်ပါ။ဘုရားကကျွန်တော်တို့ကိုအမှုတစ်တွေပြုပေးနေတာဖြစ်တယ်။ယေရှုဘုရားကလည်းခမည်းတော်ရဲ့စကားကိုနားထောင်ခဲ့တယ်။သူလှုပ်ဆောင်တဲ့အရာတိုင်းမှာဘုရားကနှစ်သက်တယ်။သူရဲ့အသွေးသွုံအသေးခံခြင်းကကျွန်တော်တို့အတွက်ကောင်းချီးမင်္ဂလာဖြစ်တယ်ဆိုတာကိုကျွန်တော်တို့ အတိတဖန်နားလေသဘောပေါက်ရင်း ਨੇ ကျွန်တော်တို့အသက်တာထဲမှာထူစကားနားထောင်ခြင်းအပြင်ကောင်းကြီးမင်္ဂလာတွေကိုယေရှုခရစ်တော်အပြင်ပြန်လဲသိမ့်ပိုက်ကြပါစုလို့ပြောရင်း ਨੇ ဒီများလောက် ਨੇ ညီကုန်းချုပ်ခြင်းပါတယ်။ရောက်တိုင်းပေါ်မှာပြရှင့်ကောင်းကြီးပေးပါစေ။